ဒီမှာနိုင်ငံမှာဖြစ်နေတဲ့အခုကိုစိုလူရဲ့ပေါ့ဗျာကိုစိုလူရဲ့တဲ့လူတမ်းမှုတွေရဟန်းတန်ဃာတော်တွေကိုတပ်ဖြတ်မှုတွေအဲဒီလိုဒလန်ချင်းလေးတပ်ဖြတ်တာတွေကိုဘသူတွေလုပ်နေတာလဲဘသူတွေလုပ်နေတာလဲဘသူတွေလုပ်နေတာလဲသူကတော့ပြောသွားတာပေါ့ဗျာ PDF တွေကဒါတွေကအကုန်လုံးက PDF လုပ်တာမဟုတ်ဘူးလို့သူကပြောသွားတာပေါ့ဒါတွေကိုကျွန်တော်ကဟိုပြန်ပြီးခင်ဗျားတို့လည်းပဲပြန်စဉ်းစားစီချင်တာပေါ့ဗျာကျွန်တော်လည်းစဉ်းစားမိတာဒါကတော့ဒီကိုစိတ်ထက်ဆန်ကတော့သူကတော့ဒါမယုံဘူးပေါ့ဗျာသူကျွန်တော်လက်ထက်ကျွန်တော်ရဲ့ဒီကျွန်တော်သူ့ကို friend ဖြစ်နေလဲအပ်ထားပါတယ်အကယ်များကိုစိတ်ထက်ဆန်ခင်ဗျားရှိခဲ့ရင်လည်းပဲရှိခဲ့ရင်လည်းပဲဒီမှာလာပြောဗျာကျွန်တော်ကခင်ဗျားပြောတာလေးတွေကိုကျွန်တော်တန်တရားဖြစ်တယ်ကျွန်တော်ကတန်တရားဝင်တာပေါ့ဗျာကျွန်တော်ကအခုကဒါဒီနေ့ဘာလို့မဟုတ်ပါဘူးညာကျွန်တော်အလုပ်ကလည်းအခုလေးနေပဲပြန်ရောက်လို့တော့ကနောက်ကြတယ်နောက်ကြတော့ဒီမှာကိုစိတ်နဲ့ဆံမင်းကပြောတာကတော့နားတော်တော့ဗျာမတင်တော့လို့ပြောနားတော်တယ်နားတော်တဲ့ကမှ तू ကပြောတယ်ဒီလိုဖုန်းကြီးတွေတက်နေတာတွေဟာအခါလာလူမှ Telegram တို့ဘာလို့ဒီလိုပေါ့ဗျာသူတို့ပြောနေတယ် Telegram တို့ဘာလို့ကဟုတ်ဒီဖုန်းကြီးရဟန်းတန်တော်တွေတက်တာကတခါလာလေ PDF PDF လို့တကယ်ရော PDF ဟုတ်လို့လားလို့ဒီကောကဒီလိုဒီကျွန်တော်တို့ကလာပြီးဂျင်းနေလားထင်လို့ကိုသူကအဲ့ဒါဘလို့မြင်လဲဒီလိုဘုန်းကြီးတက်နေတာတွေကသူက PDF မဟုတ်ပါဘူးဆိုတဲ့ပုံစံဟာနောက်ဘက်ကအနေနဲ့နောက်ဘက်ကနေတွေးထားတယ်ဆိုဒီလိုမျိုးအဲ့ဒီတော့ဒီ PDF တွေကိုတိတ်ခါကြတိတ်ခါဟိုဘယ်လိုပြောမလဲတိတ်ခါကြတယ်ဟို NLD ကောင်တွေတိတ်ခါကြအောင် NUG ကောင်တွေတိတ်ခါကြအောင်နောက်ဘက်ကလူတွေကလည်းဘုန်းကြီးတွေကိုသွားတက်ခိုင်းနေတယ်လို့ပုံစံမျိုးလို့ဒီကောင်အဲ့လိုပြောနေတယ်နှစ်ချိန်ရှိသွားပြီနှစ်ချိန်ရှိကျွန်တော်နေ့စကားပြောတဲ့အချိန်မှာလည်းသူကကျွန်တော်ကိုအဲ့လိုပြောဦးတယ်အကျိုးဥရာပြတော့ကိုကတန်တရားဖြစ်နေပြန်ကြကိုသူတို့ဆိုဒီကိုဒီကိုစိမ့်တဲ့ဆိုင်ကအဲ့လိုမျိုးဖြစ်တာကပြတရားရဘုန်းကြီးရဟန္တာငါတွေလိုမျိုးတတ်တာဘသူတတ်တယ်လို့ထင်လို့ပြန်ကိုသူတို့ခင်ဗျမြေပေါ့ဗျာဟေးရဟန္တာကလည်းတူအားကိုစုခုနကတော့ကျွန်တော်ကားမောင်းနဲ့နားထောင်နေတာကိုဘုန်းကြီးကပြောတာကမိနစ်50ကျော်မိနစ်50ကျော်မဟုတ်သူအစလိုက်အကြောင်းအရာတစ်ခုကိုအစပြောတဲ့ကိုကသူ့မှာမိခွန်းတွေကအများကြီးဖြစ်နေအဲ့ဒီမေကွန်းတွေများကျွန်တော်ထပ်မေးမိလို့ရှိရင်မေကွန်းပေါင်းရှင်းခဲမှာပါပဲနဲ့ဒါရိုက်မေးရမယ်မေကွန်းပေါင်းက100ကျော်လောက်ရှိုံမှာဟုတ်တယ်သူ့ရဲ့စကားတွေကိုသွားနာတာလေ100ကျော်လောက်ရှိတယ်အဓိကပွိုင်ငွေယူတာပေါ့ဗျာတန်ငါတွေတက်တာနေပတ်သက်တာပဲကျွန်တော်ကဒီနေ့ပြောမှာကျန်တာမပြောဘူးကျွန်တော်အဲ့အဲ့ဆိုမလို့တန်ငါတွေကတမင်တကာကိုအသက်ခံရအောင်တန်ငါတွေကိုတက်တာတွေကိုမှန်တယ်ဆိုတာကိုဇောင်းပေးပြီးဒီလှုပ်သွားတယ်အင်ဂျီတွေကလူတွေရှိတယ်ဒီဖုံးတော်ကြီးတွေပေါ့နော်ဘာသာရေးနဲ့နိုင်ငံရေးနဲ့မဆိုင်ဘူးနိုင်ငံနဲ့ဘာသာရေးကနိုင်ငံထဲမှာဆိုင်တယ်နိုင်ငံတိုင်းမှာကိုဆိုင်တယ်နေ့စဉ်ခေါ်ဟာညစဉ်ခေါ်ဟာပဲဖြစ်စွန်းတော်တိုင်းနေတာပဲဖြစ်ဖြစ်ဟဒီသော်တိုင်းနေတာပဲဖြစ်အာရတော်တိုင်းနေတာဖြစ်အဲ့ဒါတွေကနိုင်ငံရေးကိုနှွယ်ပြီးတော့ပြောတာလူမှုရေးကိုနှွယ်ပြီးပြောတာဘာသာရေးနဲ့နိုင်ငံရေးမဆိုင်ဆိုတော့ဖះကဟိုဒီတင်္ဂါလောဘာရာတောက်တော့ဘာလို့ဘာလို့ဟောတော့မလို့အဲ့ဒါလေးနဲ့နေပါစဉ်းစားကြည့်ပေါ့ဒီဩဝါဒကထာကျမ်းဆိုတာကဒီတမန်ကျမ်းစာမှာလည်းပါတယ်ဩဝါဒကထာကျမ်းဆိုတာနောက်ဆုံးမှာပါတာပေါ့ဖုံးနေဆိုလို့ရှိရင်တော့ဒါဩဝါဒပေးရောဒီတမန်တော်ကြီးတွေကနေပြန်ပေးထားတဲ့တတော်စင်တွေရဲ့အဆုံးအမတွေကိုလည်းဟဒီသော်ဆိုတော့မှာအစ္စလာမ်ဘာသာဝင်တွေကလိုက်နာကြတယ်ပြီးလို့အဲ့လိုမျိုးပဲဟိုနဗီကဒီတမန်တော်မိုဟာမက်ရဲ့နောက်ကိုလိုက်တဲ့အတွက်ကြောင့်ဆွန်နက်တော်တိုက်နေကြတာဒါဘာသာရေးနဲ့နိုင်ငံရေးကမနှွယ်တဲ့ဘက်နဲ့လွေလို့မရအောင်နှွယ်ဦးနှွယ်နေတယ်နှွယ်နေတာကိစ္စမရှိဘူးဒါနှွယ်တယ်ဆိုတော့ကောင်းမွန်တဲ့ကိစ္စတွေကိုနှွယ်လို့ရှိရင်သူတစ်ဖက်သားကိုမထိခိုက်ဘူးလို့ရှိရင်ဘယ်ဘာသာဖြစ်ဖြစ်နေလို့ရတယ်သူ့ဘက်သူဘယ်ခွန်အားနဲ့ပဲနေနေဘယ်အာရတ္တနာပဲနေနေပေါ့နော်ဒါလူတစ်ဖက်သားကိုမထိခိုက်ဘူးလူခွေးကိုချိုးဖောက်တာမဟုတ်ကိုယ့်ရဲ့ရှင်တန်ရှင်တန်ရည်တည်မှုကြောင့်သူများကိုဒုက္ခမရဘူးဆိုရင်ဘာမှမဖြစ်ဘူးအခုဘုန်းကြီးတွေကိုတမင်ကရွေးချယ်ပေးတက်နေတာအာရဗီကနေပဲဖြစ်ဖြစ် BBC ကနေပဲဖြစ် BOA ကနေပဲဖြစ်ဘုန်းကြီးတက်ခဲ့တဲ့ကိစ္စတွေရယ်ဘုန်းကြီးတွေကိုဒီစော်ကားနေတာတွေကိုမပြောသင့်ဘူးဒီဘဲဘာသာဝဲဖြစ်ကိုကိုတိုင်မစည်းရုံးသင့်တယ်လို့ကိုကိုတိုင်ကလည်းသူများဘာသာကိုသွားမစော်ကားအောင်အဲ့နိုင်ငံတိုင်းမှာရှိတဲ့တဲ့အခွင့်အရေးတခုပဲလူခွင့်ရေးထဲမှာပါပြီးသားပဲဖြစ်တယ်ဒီဘာသာရေးခွင့်ရေးထဲမှာပါပြီးသားဖြစ်တယ်အခုအမေရိကန်နိုင်ငံထဲမှာရှိနေတဲ့သူတွေရောဒီအခုကိုဆိုင်တဲ့ဆန်တို့ပဲဖြစ်ဖြစ်နော်အဲ့လိုလူမျိုးတွေပေါ့အဲ့လိုအယူဆရှိတဲ့လူတွေဘာသာရေးနဲ့ဆက်နွယ်ပြီးတော့လူတွေတက်ခိုင်းတဲ့လူတွေရှိတယ်ခရီးရဘုန်းတော်ကြီးကချင်ဘုန်းတော်ကြီးကွမ်းဆောင်အောင်ဒီကနေ့မြန်မာနိုင်ငံကလူတွေကိုမြန်မာနိုင်ငံရှိတဲ့မြို့တွေကိုဘုန်းတွေခွဲခိုင်းနေတာအဲ့ဒါတွေကိုဘယ်သူတွေပြောဘူးလို့ဒီလူတယောက်ကိုတတ်တဲ့နယ်လို့ဒီလူတယောက်ကလူလောကကြီးမှာမရှိသင့်ဘူးလို့ဘုန်းတော်ကြီးတွေမှာမရှိသင့်လို့ဘယ်သူကပြောဘူးလို့ဒါဆိုရင်ဘာသာရေးကဒီထိခိုက်တယ်ထိလွယ်ရှာလွယ်တယ်ဆိုတာကိုဘယ်သူကပြောတော့ဘာသာရေးထိလွယ်ရှာလွယ်ဆိုတာခံဘက်ကကြီးပဲဗုဒ္ဓဘာသာတွေတွတ်တာမြန်မာတွေကငတုံးနေကိုကျွာကဘုံတစ်ပါးတေပါလို့ရှိရင်ဘယ်သူကတတ်တယ်ဆိုတာမပြောရဘူးဘေးကျွာကောင်ဝမ်းတာပြီးဝင်ပြီးတော့နာပြီးနေအိုးကမပူပဲနဲ့ဆလောင်းကပူပေးနေ
အဲ့ဒါတွေကမဖြစ်သင့်ဘူးအခုဖုန်းတော်ကြီးတပါးလို့ရှိရင်တွက်ကြည့်အရင်တော့ PDF တွေနဲ့ကြီးစိုးတွေနဲ့နည်းမြေတခုကိုဟိုမိုင်းဖုံးစီကတော့ဆိုတော့ဆရာတော်တပါးသွားတယ်သွားတဲ့မှာသူကမြင့်တာတွေပဲပို့ပြီးတော့အဆောင်တွေပဲပေးနေဗျအထိုင်းဖုံးကြီးလို့ပေါ့နော်အဆောင်ပေးတယ်အဲ့ဒါအဆောင်ကောင်းမကောင်းပါကျွန်တော်မသိဘူးဒါပေမဲ့အဲ့ဒီအဆောင်ပေးတာတွေကိုအမေရိကန်မှာရှိတဲ့ဦးထိတ်တိုင်လို့ပို့ရဘယ်လိုမျိုးပဲဖြစ်ဖြစ်စစ်ပြေပြေနဲ့လာတဲ့ဘာသာရေးဆရာဆိုချင်းဘယ်သူမှလက်ခံစရာအကြောင်းမရှိဘူးအဲ့ဒီဖုံးတော်ကြီးတွေကိုမယုံနဲ့တကယ်မိုက်ခရိုချစ်လေးတွေထည့်ပေးလို့ရှိရင်ခင်ဗျားတို့ရဲ့ GPS တွေပျောက်ဆုံးသွားလိမ့်မယ်ခင်ဗျားတို့ရဲ့ location တွေကိုပေါက်ကြားသွားလိမ့်မယ်ဆိုတာဒီဖုံးကြီးကိုတတ်ခိုင်းတာတတ်ဖို့တော့ကိုလမ်းကြောင်းပေးတာကအင်နေဂျီယာလူတွေအင်ယူဂျီယာကောင်တွေဖြစ်နေတော်တော်ကြီးကတော့လေးဖြစ်တယ်။အဲ့တော့ဖုန်းကြီးကဒီအဆောင်လက်ဖွဲ့ပေးုံနဲ့မိုက်ခရိုချစ်တွေပေးကြလား။ PDF တွေရှိတဲ့နေရာကိုသွားပြီးတော့ AUG ကထောက်ပံ့ခြင်းမပေးလို့ဒီကလေးတွေတည်နေရပါတယ်။ AUG ကယောဂဖြစ်နေတဲ့ကလေးတွေကိုဆေးကုမပေးဘူး။ငှက်ပြားယောဂဖြစ်နေပါတယ်။တချို့ကလေးတွေဆိုရင်အမြောက်ဆန်တွေဘုံဆန်တွေနဲ့ဟိုထိကပ်ပြီးတော့ဒဏ်ရာရလို့ကုနေတယ်။ AUG ကနေမထောက်ပံ့ပေးလို့လူကိုယ်တိုင်သွားပြောနေတယ်။တချင်ဘုံတော်ကြီးကွမ်းဆန်းအောင်ရောဘာသာရေးနဲ့ပတ်သက်ပြီးတော့သွေးထိုးတယ်လို့လှုပ်ဆောင်တယ်ဘယ်သူတွေပြောဘူးလို့ကချင်ဘုံတော်ကြီးအဲ့လိုမျိုးကချင်ဘုံတော်ကြီးဘာသာအောင်ကိုအကြောင်းပြုတော့ကချင်ဘုံတော်ကြီးဘယ်နှပါတည်သွားပြီလို့ပတ်စရာဘယောက်တည်သွားပြီလဲပိရှော့ဘယောက်တည်သွားပြီလဲဒါဆိုရင်ဗုဒ္ဓဘာသာကတမန်တကာကိုထိုးချခံဖြစ်မနေဘူးလားဟုတ်တယ်ကျွန်တော်ကပြောတဲ့စကားတွေကိုအဲ့ဒါတွေကိုဒါကိုသူသောပြောတာဒါမှန်ပါလေသူတို့ကလည်းဒါသူလည်းမစဉ်းစားအောင်ပါဗျာဒါနောက်တစ်ခုကဒီလိုတန်ဃာတော်တွေတတ်တာဆက်ဆက်ကြည့်မခံဖြစ်တာကိုသူကကျွန်တော်တို့တွေကျွန်တော်တို့ဗုဒ္ဓဘာသာတွေကိုအပြစ်တင်နေတာပေါ့ဗျာကျွန်တော်တို့ဗုဒ္ဓဘာသာတွေကအခြားဘာသာတွေဆိုရင်ဟိုသူတို့ဆိုရဒီဘယ်လိုပြောရမလဲဆက်ဆက်တိမဖြစ်ကြဘူးလားဖြစ်ကြဘူးလားသူတို့ရဲ့ပါစတာတွေအသက်ခံရတယ်သူတို့ရဲ့ဗလီဆရာတွေအသက်ခံရတယ်ဆိုရင်သူတို့ဘာသာရေးဘာသာဝင်တွေကဆက်ဆက်တိမကန်ဖြစ်ကြမှာပဲအဲဒါကဖြစ်မှာပဲအဲသူကကျွန်တော်တို့ဗုဒ္ဓဘာသာတွေကဆက်ဆက်တိမကန်ဖြစ်တာကိုပဲအပြစ်ကြီးလို့ပြောနေတယ်သူကအဲကျွန်တော်ကအဲ့ဒါကိုမခံနိုင်ဘူးအဟာကျွန်တော်တို့ကဒီလိုဘာသာရေးနဲ့ပတ်သက်လာရင်အကုန်လုံးကဟိုဖြစ်တာဆိုဒီဟိုကုတန်ဃာတော်တွေအသက်ခံရတယ်လူတွေကဆက်ဆက်တိမကန်ဖြစ်ကြတယ်ကျွန်တော်ကတော့မဖြစ်ဘူးကျွန်တော်ကတော့မဖြစ်ဘူးလေပြောရစ်တယ်ဗျာဒီလူကတလားဒီတန်ဃာတော်ကြီးတတ်ခံနေရတာကိုဆက်ဆက်ခံ तू ကတော့မဖြစ်ဘူးလေဗျာ तू ကတော့မဖြစ်ဘူးဘာကြောင့်မဖြစ်တာလဲဆိုတော့ तू ကခုနပြောနေတယ်ဒါရီယာဆိုလိုတာက PDF တတ်တာမဟုတ်ဘူး PDF တတ်တာပဲဖြစ်နေနေဘသူတတ်တာပဲဖြစ်နေနေဆက်ဆက်တိမကန်ဖြစ်ရမှာပေါ့ဘာသာချစ်တဲ့စိတ်ရှိတယ်ဆိုကို့ဘာသာကိုချစ်တဲ့စိတ်ရှိတယ်လို့ဒီဘသူတတ်တယ်ဘသူပဲတတ်တယ်အဲဒိုဆက်ဆက်တိမကန်ဖြစ်ရမှာပေါ့ဗျာအခုက तू ကဆက်ဆက်တိမကန်မဖြစ်ဘူးဆိုတော့ तू ကအာကျွန်တော်ကနေ့စဉ်၅ပါးတီလာတဲ့ကတဘာကိုအများနဲ့လုံဆောင်ထိန်နေတာပါလို့ဘာလို့သူကအကြီးကြီးကျယ်ကျယ်ဒီပြောပြီးရယ်ဘာသာရေးနေပတ်တယ်လို့ဒီလိုဘုန်းကြီးတွေတတ်ခံရတာတွေဘာတွေနေပတ်တယ်ပြီးရယ်သူကဆက်တတိမကန်မဖြစ်ဘူးလို့ပြောတယ်ဗျာတော့ဒီလိုဆက်တတိမကန်ဖြစ်နေတဲ့ကျွန်တော်တို့ပါဝင်ပေါ့ဗျာကျွန်တော်ကတော့ဖြစ်တယ်ကျွန်တော်ကတော့ဒါဟိုအမှန်တည်းဝင်ခံတာကျွန်တော်ကဖြစ်တယ်ဖြစ်လို့မို့ကျွန်တော်မခံချင်သိဖြစ်တာပေါ့ဗျာမခံချင်သိဖြစ်တာမခံချင်သိဖြစ်တော့ဟာငါတို့ပဲမားနေတာလားဒါကို့ဘာသာကိုထိမှတော့ဘသူတတ်တယ် PDF ကပဲတတ်တယ်နောက်သားကပဲတတ်တယ်ဘသူကပဲတတ်တယ်ခုက तू ကတော့မဖြစ်ဘူးတဲ့ဘာကြောင့်မဖြစ်တာတော့ဖြစ်ရမှာလေတကယ်တမ်းကဖြစ်ရမှာဘသူတတ်တယ်ဖြစ်ရမှာသို့တော်လည်းခုကတော့ तू ကဆိုလိုတာဒါရီက PDF တတ်တာကိုဆိုရလားဆိုတဲ့ပုံလေဒါ PDF တတ်တာဆိုရင်တော့ तू ကစက်တိမကန်ဖြစ်မယ် PDF တတ်တာမဟုတ်ဘူးဆိုရင်စက်တိမကန်မဖြစ်ဘူးဆိုတာလေလွဲနေတယ်ဒါလွဲနေတယ်ဘသူတတ်တယ်ဖြစ်ရမှာတကယ်ပြောရင်အခုကဒါရီကသူတို့ကပြောနေတဲ့မီဒီယာတွေကနေရေးနေကြတယ်တဲ့ဟိုဒီတကူဖြစ်လာရင်ဘုန်းကြီးတစ်ပါးတတ်ခံလဲရရင်အားခါ PDF PDF လို့ပြောတယ်တကယ်ဟုတ် PDF ဟုတ်ဟုတ်လို့လားဆိုတဲ့စကားကျွန်တော်ရင်းနာတယ်ဗျာအဲ့ဒီစကားကိုတကယ်ပြောတယ်ပြောတော့ခဏနဲ့ကျွန်တော် comment တစ်ခုဖြည့်ပေးမယ်လူသားဆိုတဲ့ကျွန်တော်ညီကိုတရားလူသားဆိုတဲ့အကြောင်းနော်လူသားဆိုလို့ရှိရင်ကိုစိုင်းထက်ဆန်ပြောထားတဲ့အရာကကျွန်တော်မေးလို့ရှိရင်မေးခွန်းမောက်ရာချီထွက်လာလိမ့်မယ်အဲ့ဒါကိုဘယ်နှမိနစ်လဲလို့ပြောတာထက်ဒီဗီဒီယိုဖိုင်ကြီးကိုကြည့်နေပြီးတော့မိနစ်ပိုင်းပြန်တင်ပေးရမှာလားတောင်းဆရာတယောက်ကကလေးတယောက်ကိုပြန်တင်လို့တန်သေးရလားကိုကိုယ်တိုင်နားထောင်လို့မရနိုင်လားကိုကိုယ်တိုင်နားထောင်လို့အဖြစ်မထွက်နိုင်ဘူးလားကျွန်တော်ပြောချင်တာကိုကိုယ်တော့နားထောင်လို့အဖြစ်မထွက်ဘူးလို့ရှိရင်အဲကိုလူသားဆိုတဲ့လူတင်ပေးလေဗျာတင်လို့မရအောင်ကျွန်တော်မက်ဆန်ဂျာတွေခေါ်ပေးမယ်ကျွန်တော်ကမက်ဆန်ဂျာတွေပေါ်ပြီးဟိုင်းဟန်လေးအဲကျွန်တော်ကမက်ဆန်လောက်ပေးမယ်တင်လို့မရလို့ရှိရင်ကျွန်တော်လောက်ပေးမယ်ကျွန်တော်ဖုန်းတစ်လုံးပုံပါမလားဟိုဒီထဲမှာပါမလားတော့ကားထဲမှာထည့်ထားခဲ့တယ်ကိုလူသားဆိုတဲ့ညီကိုတင်ပေးလေပါသူတလောက်ကိုနားထောင်လို့သူနားမထောင်နိုင်စွမ်းမရှိတာလားမြန်မာစကားကိုနားမလဲတာလားဘယ်နဲ့မိနစ်လဲဆိုတာကိုကျွန်တော်အချက်လက်တွေအများကြီးပေးမယ်အဲ့ဒါကိုစိုက်ထက်ဆန်ဘက်ကနေပြီးတော့ဖြည့်ပေးမလို့လားဖြည့်ပေးကျင်တာလားဒီကောကျွန်တော်စကားဆက်မယ်လမ်းကြောင်းပြန်ဆက်မယ်အခုနကကိုဘိုးကြောင်မပြောသားလို့ဘုန်းတော်ကြီးတည်ရင်မနာဟုတ်လားနာလား तू ကမနာဟုတ်လို့ပြောနေတာတန်ဖိုးရှိတဲ့အရာတွေကိုတန်ဖိုးမဲ့စေတဲ့လောက်ရကိုလှုပ်စေချင်တာတန်ဖိုးရှိတဲ့အရာတွေကိုမိလောင်ပြက်စီးတာကိုအမိုက်တစ်ခုမိလောင်နေဆိုတဲ့စကားကို तू ကထိုးချခြင်းတဲ့တကြောင်လို့ပြောတာဖြစ်တယ်လောကီမှာလူတယောက်တည်လို့ရှိရင်ဘယ်လိုလူမျိုးပဲတည်တည်အပြစ်မဲ့တဲ့သူတည်လို့ရှိရင်ကျွန်တော်တို့ကဝမ်းနေပြရမှာဒါတန်ဖိုးထားပြရမှာအပြစ်မဲ့တဲ့အပြစ်ရှိတဲ့လူရှိရင်အဲ့အပြစ်နဲ့တန်တဲ့ဟာလားအပြစ်နဲ့မတန်တဲ့အမှုကိုသူ
ကျွန်တော်တို့ရတာမှာအဲ့တော့ဒီဘုံတော်ကြီးတွေကလန်နက်ကိုင်ပြီးတော့လူတက်ဖို့အတွက်ပြောနေတဲ့ဘုံတော်ကြီးတည်းလားအခုအမေရိကန်နိုင်ငံတွေကနေတော့ဟိုလန်တန်ကားတွေတော့နော်ဝေကနေပြီးတော့လူခံပေးနေတဲ့အချက်ဖတ်တမဘုံတော်ကြီးတွေတည်တာမလို့သူကဝမ်းမသားတာလားနိုင်ငံရေချားကနေပြီးတော့ဒေါ်သူဇာမောင်လက်ကိုအရှင်ထာဝရတို့တပ်ပြီးအော်ပေးကြအောင်လေကိုမေကိုလိုခွေးသားမလေးကိုဆုံးမပေးကြအောင်လို့လေပြောခဲ့တ
ตัวเปียเปียเทคุยเนี่ยลูกเปียเปียเอเชียเนี่ยนี่เรื่องลูกเดียวตีว่าเราเชื่อจนว่าแต่บูทาไปยังตัวก็ลูกเดียวไปแต่บูไปไอ้ลูกเดียวไปแต่บูกูน้ำเลยไปเนี่ยพงศ์จีดีไอ้ที่ชื่อพงศ์จีดีสิจีนปากกาพงศ์จีดีเป็นยังไอ้เจ้าเนี่ยกูเพื่อนไปทำเลยเจ้าเนี่ยพงศ์จีดีไอ้พงศ์จีดีก็ลูกตาผู้เลี้ยงเอาไปทำเอาไอ้พงศ์จีดีก็เจ้าหน้าลีดีตัวกูโอ้สาบูตาผู้สาบูเจ้าเสียมาตัวสาบูได้กูจะได้ไม่เป็นเอเชียเนี่
Eh, jono ko lu dah sura lu dia outing table lor, ko bongja mampu buat bodoh sih lah. Cilok je table. Luar dah baca macam orang, kamera outing bayar, kamera bari pesan bayar lor. Kalau lu jauh lu beri. Kalau macam orang macam curi ya, tercuri ya, macam mana dalam alam ni dah. Petuai gua, fira boleh cerai lu di sini. Ibu dia pada kalau mak aku kan. Ibu aku naro, ibu naro, jono biar ni. Ia aku, rakan ni biar saya aku di nana ini lihat dominasi dia tu ha. Mama nak lihat tu, cina sah biru nara awal ni gua, cawan ada kuku sah biru ni gua, mego ni meja ni apa ni? Sah biru nara awal ni gua, mego ni meja ni, aku pengajar aku nak bang ada ni lima ni lambat sah biru no, mana ada jom bang ada ni mana ada cawan. Cina biru no, ada si mana kat sah biru, ada si mana kat biru, ada si mana kat tu nara awal ni biru no, ulu dah sura ada si mana nara, kamera ni kau cina sah lima, biru sih kamera ada aku perlu buat bermula gua cuci me, ulu dah sura lu. Kuludas relu cuma biar biar memerah. Kau mana kau cuma pilih lihat ramai cerita. Mem, sedia jauh mana sedia ni awak lawi dalam mana dia cuma jual. Nak kena kuludas relu kau pasi. Kau sahaja sahaja biar dia ngaji sih mereka biar dia cawan ada kau kena cari arah kau. Kau sahaja sahaja mana apa biar dia dia biar dia lembab kena biar dia kena senarai. Nak senarai, alu senarai biar lalu lalu. Sekali boleh, ada macam orang nahan lembab. Syabir kena ya kau syabir nahan lembab. Kena kuludas relu. Aku cuma biar jenaka. Kau santai sahaja, PP. Tercari cari atau NUG itu terukkan dia tu, PP. Bukan orang jadi kau tu, memang takkan ada apa pun jalan. Aku ini puji tu yang wanita ni luar biasa, PP. Puji tu yang wanita ni luar biasa. Ada kan? Kamera luar tadi, demi dia, kamera si mata dia kaca yang apa yang masih punya lantai makai ni tu. Acam apa dia luar tadi kaca? Kamera tadi mesti dia kaca. Apa yang masih dia ngah tahu? Luar dia sudah sekali, memang jorong ni. Kamera si mata cuci mata jual lagi. Kamera luar ท้าวขันเนี่ยขันมาดูท้าวปั้นปีทาร์เลยปีเดียร์ที่ตลาดเลยพี่เฉลี่ยไอ้ที่ข้าจ้างขันมาดูพี่อุ้มยนต์นี่นายพี่อุ้มยนต์นี่นายลูกอะไรธรรมะได้ไหมธรรมะได้ไหมพี่นี่เปล่าขันมาดูเนี่ยตัวนี้ดูยตัวนี้ดูขันมาดูนี่นายลูกจูด้าจ้าอะไรกูจะมาจ้างเบี้ยจีนเนี่ยเปล่ารู้เนี่ยตัวนี้มาพี่ข้าจีนเนาะเอ้ยจะนี่กูจะนี่นายจะนี่ว่าเราจะนี่ว่าเราดูพี่อุ้มยนต์อะไรดีกว่าดากูอะไรมาดีข้าจะสิมีเนี่ยการเดินทางไป
ไม่ไหวไอ้ลูกอ่ะพงศ์จีดีกว่าพี่เต็งเนี่ยโอ้แต่พงศ์จีดีอะไรส่งช่วงจริงกูแต่พงศ์ไม่ได้อะไรไปเต็งโลเต็งส่งช่วงเต็งโลส่งช่วงเนี่ยสุดท้ายทุกชาติแล้วก็ยูมาแล้วเปล่าลูกไม่ได้เลยอะไรกูตัวตาสีจีน่ะไปเบจีน่ะเสียดีอะไรจะดูแลหนิล่ะโอเคแต่ถ้าเกิดน้องจะคุยกับยาถ้าเกิดพี่ดีเอ็ดดีมาหูได้ปงเลยดีแต่เดี๋ยวนี้พี่ดีเอ็ดดีแต่ดามาหูสุดเลยปงเลยพี่ดีเอ็ดดีก็อะไรจ้าล่ะพี
lulu baru soro. Di kena PDF dah dah lulu lah soro ya. Di mana dosa orang lalu di sini dah ragari ni PDF di sini dah ragah. Kau lalu tu ni ada kita aji ko tu kan. Oh PDF di kah lalu dah solusi ni video ni bimana video ni bimana lalu terus sesudah ni terus sesudah gua terus tuan ni sesudah terus ye dah view aku lah terus lalu dia aku tak bi lalu dia aku demi ada bi solusi. Kau lalu video ni dah ragah soro pun dah. Taka lepas toto pay ni lu jual mau dia ni ada kari mah video je dia mau dia suruh dia video je lu jalan dia mah video je dia video je dia mau dia ni mah video je lu suruh dia lor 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 di kau ti mu kau nak mau dia ni ada kalau you dia dah dia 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 aku lu mah video mah dia ni ni belok dia di kau ni ada tu lah nampi kat tu lu lu dia kisah tu lu cina ni suruh dia bongsa ni
อินญาเลยสรุปปีเดียกะตะแกกูอะมะตะติสสาตมาธิชื่อเลยกุฏิกาชื่อเลยอภัยตีปုံแบบမျိုးသူကပြောသွားတယ်ဗျာကျွန်တော်အဲပီဒီယက်ကတကယ်ကုဋေကာရှိတယ်သူတို့ကဒါတာဝန်ယူမှုတာဝန်ခံမှုရှိတယ်ဆိုတဲ့ပုံစံအခုပီဒီယက်ကဘယ်လိုလုပ်နေတာဟာကိုသူကအဲ့လိုတာဝန်ယူမှုတာဝန်ခံမှုရှိလို့လဲဗျာမရှိဘဲနဲ့တော့လုပ်နေတဲ့ဟာကိုသူကအဲ့လိုတာဝန်ယူမှုတာဝန်ခံမှုရှိနေသူတို့ကလုပ်တဲ့ပုံစံမျို
啊，没参加就那，不能没参加嘛，我呢。那就那个表姐那个干的表白的，就那个干的表白，哎呦，就那破口白的，哦，就那个，滴溜滴溜油麻的溜的，滴溜炒的炒哪里就溜的啊，伢是的呀，哎呦，炒的炒哪里？哦，没有没有，就那个表白。我就那个那表嘞，就那地带，就那表嘞，我就那。嗯。哦，没有没有，就那里表嘞，哎，溜溜达出来就表白没？溜达出来溜，溜的要个，他们两个家里表了些，哎，是家里苦劳过来买东西，他们要家买别的要的，我特地那样来要的，欧诺那样来要的，都人家表嘞是家里过，表在老里边拿他们，表在老里边顶买东西，那哎就是要的，然后要家别的来溜，过过来都人家在老里表里面，哎，这不着。拿他哦，哎，这不比较对呢，来喽，喏，小家比较来喽，对可以的来，对，小家比较对，就那跑到庄里面，看到就那这个来天嘛，啥里面了，没时间的就那空靠边没，没时间的靠边没，你看见看到就，那刘大出来刘，看到就那不不啥不不边喏，看到也搞就那骂他那边，刘大出来刘，看到也搞就那骂他那边，那看到谁家狗小家比较来喽，别，小家比较来喽，对呢来对，那对呢来对，都人家表在老里呢，抢的抢到谁的呢，看到狗看到偏跑屋里的嘛，自家表在里边。他们也屋里人不？俺住的老里边哪套房？俺老里边地主呢？他们俺老外对的嘛？俺老外对的嘛？俺老对靠里的个，干大里的呢嘛对的。那了要家不要来路边？一边路搞不成呢，路上有点路呢。啊，车辆没飘呢，啊，车辆没飘呢。他们那路里面对不啊？比把伊拉比车飘呢？就那库，他们那边的话，公安管理的。就那他们就拉比着，库没时间来靠边没？就那库搞完的，离搞的这边没啦？那啥搞的？可是我们没时间来靠边里面。嘛，不说不念，说的讲的，可能看到电表里面，好了，半亩地包电表面，或者呢，地缸里边叫表表面。好，没有没，我这个就是讲没有没，一般在那个就是我们就是我们我那个电表面的龙毛，就是电表面的龙毛，就是那个，就是表面的哈的蓝表啥物事，就是表面的那地库那个生的生表达的哈物，就是不过一点可以当毛包，但都来表的，都来，就是那个不过一点可以当毛包，多少来呗，都表的是个。都表的这个的哈，都表的这个，我就那如果那啥，就那那么看的讲我表了，就那那么看的讲我表了，他们都来看见来看见，啊，就那那么看我们说的讲我表表了，就那那么看，就那那么看我们说的个，都个，大姑娘表的，或者就那路边马路庙里个，就那路边马路庙里个，但俺老人家白天来，晚上人家白天来，三三天没看天家的，三三天没看天家的，就那俺老三三天没看，那皮肤嘞，那皮肤嘞，他们阿拉个工薪才怎么皮的？我在这上啊，现在他家就跟我们说了，我在这上耶，哎，八大队，八大队啊，那都国内没队没，就那那么队，就那那么队，不打个了，就那路可没路啊，现在我们就说了，哦，打我表姐，打我表，这个人打八大，我接着路啊了，不走单的，不走单的，单个的没队，三三队没看起来呗，三三队没看起来呗 ，BDS 那边单的，那啥个那边单的，他们那边单的，北京那边单的，那现在路啊单。但是那路啊，但后来但是那路啊，但你知道没？但是那路啊，但我不撇的，就那路三三里没看撇的，撇的一天嘛那边就那路，但俺老李我带你来哈里哈，但俺老李我的老带骗你来干啥？就那路也比都路路我带骗你来干啥？就咱心里里路八路八路表里来干啥的嘛？碰见的话八来里，俺老母路那边的碰见的我带开呢，弟弟我想着以后老带开你来好吗？哦，苗也能带喏，苗在带带喏，就讲你亏你能做那些，包带喏嘛，地里股下头又带，地里股下头又多股回来努力我话带，啊，打苗的喏嘛，包带表里了里边，包带表里了，阿拉我 BDS 带喏冇把握 ，BDS 带喏好路拉路，没呀嘞，现在老地这地给地搞垃圾嘛，这个呢，来的嘛，现抓的路天下里嘞，给啥一个？这哈拉单阿罗里我带边咪，啊 ，BDS 白路路边家边咪。啊，就那米利亚里那米利亚巴苏比破家边米路表的这个个，毛路啦，毛路啦，米利亚里面带你两回哩，米利亚带咱们毛巴苏去下边，下边，北风你我那边米利亚带咱们乌布杜里，人家带咱们那边，
ကိုတော်မလက်တယ်ပြောနေတော့ပဲပြောနေတာပဲဗျာဒီမှာကြာမျက်နှာကိုပြပြီးတော့ပြောရဲသေးတာပြောတော့ပြောတော့ကျွန်တော်ကိုစိတ်တဆိုင်ကိုကျွန်တော်ကဒါလေးတော့မေတ္တာရက်ခံနေတာပေါ့ဗျာတကယ်၍တန်ဃာတော်တွေကိုတတ်တာတွေအုပ်ချုပ်ရေးမှုတွေကိုတတ်နေတာတွေဒလန်ဆိုပြီးရှင်းနေတာတွေဟိုတည်းဟိုတည်းလည်းကျွန်တော်ပြောခဲ့ပြီကျွန်တော်ပြောဟိုတည်းလည်းပဲဒါဟိုမှာမျက်တည်တာတွင်းဆိုတဲ့မိမယုံမှာအာကျမတို့ကလူသက်တင်တန်းနေပေးတယ်လူသက်တင်တန်းနေပေးပြီးရင်ကျမတို့ဆရာပြေးကလို့တော့မပြောပါနဲ့တော့ဆိုပြီးပြောတဲ့ကိစ္စတွေဒါတွေကဘယ်လိုတာဝန်ယူမှုတာဝန်ခံမှုရှိလို့လဲအဲ့ဒါကိုဗျာဒီကတော့ PDF ကိုလာပြီးချီကျူကန်းလာဖွင့်တာတော့ချီကျူကန်းဖွင့်သွားတာတော့အံ့ဩလို့မဆုံးဘူးအံ့ဩလို့မဆုံးဘူးသူကလည်းကိုကမျိုးသားရေးမျိုးသားနိုင်ငံရေးလုံးပါတယ်ဗျာလုံးကြသမားဗျာခင်ဗျားတို့နိုင်ငံရေးစောင့်ကြည့်နေတယ်ကျွန်တော်တို့ကလမ်းဘေးရလူတွေပါကျွန်တော်တို့ကလမ်းဘေးရလူတွေပါလမ်းဘေးရလူတွေဆိုတော့လမ်းဘေးအဆင့်ကိုပြောတာပေါ့ဗျာကျွန်တော်ကတော့ဒါကလမ်းဘေးအဆင့်ဆိုတော့လမ်းဘေးအနေပြောတာပေါ့ဗျာအခုဒါကျွန်တော်ကလမ်းဘေးရဘာမှဟိုဥနော်မရှိတဲ့ကောင်မှာသူတို့ကပညာရှင်တွေပညာရှင်တွေဥပဒေပညာရှင်တွေအကုန်လုံးတက်တယ်သူတို့ကသိတယ်တက်တယ်ကျွန်တော်တို့ကတော့ဘာမှမသိဘူးမတက်ဘူးလို့ထားလိုက်တော့ပေါ့ဗျာထားလိုက်တော့ကျွန်တော်တို့ကအဲ့လိုမသိတယ်မတက်တဲ့အထဲမှာပဲနေမယ်ဟိုအတိရတက်တဲ့အဲမှာကျွန်တော်တို့မပါပါဘူးဒါပေမဲ့လို့သူပြောတဲ့စကားကတော့ကျွန်တော်တို့ကတော့ဒါလက်မခံဘူးဒါကိုပြောတာပေါ့ဗျာမြင်တာကသတင်းမီဒီယာတောက်စီယာကောင်းတဲ့ချက်ဒါတစ်ခါတစ်ဆက်တစ်ဆက်တည်းပြောမယ်သတင်းမီဒီယာတွေရဲ့ကျွန်တော်တို့ပြည်သူတွေကိုဟိုရှင်းပြောစေမိုင်းဝါလာမိုင်းဖြစ်နေတယ်အမှုကအဲ့ပြဿနာတအားကြီးတောက်စီယာကျွန်တော်သတိပေးနေတာကြားတယ်ဒါကလည်းပဲကြလားမီဒီယာတွေကမိတ်တိတ်နေတယ်ဆိုတာဟာအဲ့ဒါကဟိုခင်ဗျားတို့သွားမထင်တော့ BBC BOA RFA DBB ခက်တဲ့မြန်မာနှောင်းကိုသွားမထင်နဲ့သွားမထင်နဲ့သူမီဒီယာတွေကမိတ်တိတ်နေတယ်ဆိုတာက PDF ကနေပြီးရင် PDF ကဟိုဒေါ်ကေကန်ပြောရင်တော့ဗျာဒါတွေကကြလား PDF ကနေတတ်ပါတယ်လို့ပြောနေတယ်ကျွန်တော်တို့ Telegram မှာရှိနေတယ်ဥပမာကိုကျော်စွာတို့ဘာနွဲ့တို့ဒီကကဟန်းတို့ခံနေဘူးအစားကြီးကြီးအများကြီးပေါ်များကြံတဲ့လူတွေအများကြီးရှိတယ်အဲဒီလိုအားတင်းနေတာရှိတယ်ဒါက PDF တက်လို့မို့ PDF တက်ပါတယ်လို့တဲတာလေးဗျာအဲ तू ကမဟုတ်ဘူးဟောနောက်ဆက်ကတက်ပါတယ်ဆိုတဲ့သတင်းမျိုးကို तू ကလိုချင်တာအာနောက်ဆက်ကတက်ပါတယ်ဆိုတဲ့သတင်းမျိုးကိုလိုချင်တာဟိုခစ်တဲ့တို့ BBC BOA RFA DBB မြန်မာနှောင်းခစ်တဲ့ AR ဒီလိုသတင်းဌာနတွေကပြောတဲ့စကားကအမှန်မင်းတို့ဒီမှာ Telegram မှာပြောနေတဲ့ဟာတွေကမိန်တိုက်နေတယ်ဆိုတဲ့ပုံစံကျွန်တော်တို့ပါဗျာ Telegram လေးရှိလို့မို့သတင်းမှန်လေးတွေကိုသိနေရတာသိနေရတာ Telegram များမရှိဘူးဆိုရင် Facebook မှာဘယ်မှာနေရရလို့လဲဘသူများတင်ပေးလို့ရလို့လဲခေါင်းကြီးရဟန်းတန်ဃာတွေကိုတတ်နေတဲ့ဟာကိုဒီ PDF ကနေတတ်ပါတယ်လို့ Facebook မှာတင်လို့ရလို့လားဘယ်မီဒီယာမှာတင်လို့ရလို့လဲဘယ်မီဒီယာမှာတင်လို့ရလို့လဲအဲ့ဒါဟိုညာဒါကြီးอ่ะဟိုလွန်လွန်အားကြီးတဲ့ခါဒီကိုစိတ်တည်းဆိုင်ကိုပုဂ္ဂိုလ်ရေးရမတက်ခဲ့မကတက်ခဲ့တာမဟုတ်ဘူးသို့တော်လည်းဒါကတော့ခင်ဗျာဒါကတော့ကျွန်တော်တို့ကတော့လက်မခံဘူးပဲကျွန်တော်လက်မခံတာကျွန်တော်လက်မခံတာခင်ဗျားတို့ဒီမှာကြည့်နေတဲ့လူတွေအကြိုက်တဲ့လူလက်ခံကျွန်တော်ကတော့လက်မခံဘူးလေကျွန်တော်လက်မခံဘူးဟောကျွန်တော်လက်မခံတာဖြစ်တဲ့အတွက်ဒါကြီးဒီဟိုဒါဖြစ်တာပေါ့ဗျာအဲဒါမျိုးတွေပေါ့ဗျာတန်ဃာတော်တွေတန်ဃာတော်ဟုတ်တယ်တကယ်ဒီပတ်တာတန်ဃာတော်တွေဟုတ်တယ်ဒီတန်ဃာတော်တွေကိုတတ်နေတာတွေက PDF တွေတတ်တာတကယ်ဟုတ်လို့လားလို့ပြောသွားတာတော့ဗျာ PDF တွေတတ်တာတကယ်ဟုတ်လို့လားဆိုတော့ PDF တတ် PDF မှာလွဲလို့ဘယ်သူတတ်မှာလဲဒီလိုမျိုးကျွန်တော်တို့ရဲ့ဒလန်ရှင်းလင်းရေးထဲမှာဒလန်ရှင်းလင်းရေးထဲမှာအခုတတ်နေတဲ့ဘုန်းကြီးတွေထဲမှာတတ်နေတဲ့ဘုန်းကြီးတွေထဲမှာအကယ်၍ဒီဘက်ကနေတတ်တယ်ဆိုလို့ရှိရင် NLD ကိုအားပေးနေတဲ့ရွှေဦးမေဦးကောဝိဒလိုဘုန်းကြီးတွေလိတ်တတ်မှာပေါ့အာတကယ်တမ်းပြောရင်တော့ဟိုမှာဒေဦးဆရာတော်လို့ပုဂ္ဂိုလ်ကြီးကိုလိတ်တတ်မှာပေါ့အများကြီးပဲတတ်ဆရာဘုန်းကြီးတွေ NLD ကိုကြိတ်ပြီးထောက်ခံနေတဲ့ဘုန်းကြီးတွေ NLD ကိုကြိတ်ပြီးအလူခံပေးနေတဲ့ဘုန်းကြီးတွေအဲ့လိုဘုန်းကြီးတွေဘယ်နှမများတတ်ခံရလဲဘယ်နှမများတတ်ခံရလဲအခုတတ်ခံနေရတဲ့ဘုန်းကြီးတွေဘုန်းကြီးတွေဆိုတာဘုန်းကြီးတွေဆိုတာတကယ်တမ်းပြောရင်တော့ NLD ဘုန်းကြီးကတမားမှမပါဘူး NLD ဘုန်းကြီးဆိုလို့မဟုတ်ဟိုဘက်ဟိုဘက်ကဟိုပေါ့ကူရော်ရဲ့ပေါ့မြုပ်နဲ့မှာပေါ့ကူရော်ရဲ့ဆရာဟိုအဲ့ဆရာကတပါးပဲကောင်းကောင်းတွေ့တယ်အဲ့ဆရာတော့ကတော့ဒါ तू ကပေါ့မြုပ်နဲ့မှာရှိနေတဲ့ NLD အမှတ်ကိုလည်းပဲ तू ကအားပေးတယ် NLD ကိုလည်းပဲရဲရဲတော့အားပေးခဲ့တယ် तू အသက်ခံခဲ့ရတယ်အသက်ခံခဲ့တော့ KE ရအသက်ခိုင်းတာလေဗျာတကယ်တမ်းပြောရင်တော့ဩဇာတိတ်မှရှိလို့မို့ဩဇာတိတ်မှရှိတဲ့ပုံကြီးတွေမို့လို့အသက်ခံခဲ့ရတယ်တလောက်တန်ငါတော့အပါ80ကျော်အသက်ခံခဲ့ရတဲ့နေ့မှာဘယ်မှာလဲတကယ်တမ်းပြောရင်တော့ဘယ်အကယ်၍ဒီဘက်ကနေပြင်တတ်တယ်ဆိုလို့ရှိရင်ဒီဘက်ကနတ်ဆကနေမွေးထားတဲ့လူမိတ်တွေထားရတော့ပြသူတို့ပြောသလိုနတ်ဆကနေလူမိတ်တွေမွေးထားတာရှိတယ်အဲ့မွေးထားတဲ့လူမိတ်တွေကတတ်တယ်လို့ပြောအောင်မွေးထားတဲ့လူမိတ်တွေက
တတ်တယ်ဆိုရင်လည်းပဲတကယ်တမ်းပြောရင်တော့ NLD ကိုအားပေးတဲ့ဘုန်းကြီးတွေပဲတတ်မှာပေါ့တမတော်ကိုဆန့်ကျင်နေတဲ့ဟိုလာရေကိုပဲဘုန်းကြီးတွေကိုပဲတတ်မှာပေါ့အာအပြောင်းအပြောင်းပြန်နေပါဗျာတကယ်တမ်းပြောရင်တော့ဒါတွေကဒါခင်ဗျားတို့လည်းပဲစဉ်းစားကျွန်တော်ကတော့အဲ့လိုစဉ်းစားတယ်ကျွန်တော်ကတော့ဒါလမ်းပေးရအတွင်းနေကျွန်တော်ကတော့ပြောတာပေါ့ဗျာဒါလေးကိုစက်နားထောင်ကြည့်ဦးဗျာကျွန်တော်10မိနစ်ပဲသူပြောတဲ့ထဲကခင်ဗျားတို့နားထောင်ကြည့်ကျွန်တော်ကအဲ့ဒီဗီဒီယိုပိုင်းအားလုံးကို2နာရီ45မိနစ်စာအကုန်တိတ်လာတယ်အကုန်တိတ်လာတယ်ခင်ဗျားတို့လိုချင်ရင်ကျွန်တော်စီမံရှိတယ်တက်ဖြတ်နေကြတဲ့လူတွေတန်ခါးတွေတက်တယ်โอเคတက်တဲ့လူကဘယ်သူကလာတက်တာတက်တဲ့ကန်ထားတယ်ဟုတ်ပြီတက်တဲ့ကန်ထားတာနေတရင်ထဲမှာရေးသွားတဲ့ရေးတာ PDF တွေတက်တာပါဆိုပြီးရေးတယ်ဟုတ်တလား PDF လို့သူကနဖူးစည်းပါလို့လားပရစိတ်ကထားသူတို့ယူနီဖောင်းပါနေတာပါလေတက်တဲ့ကန်ထားတယ်ကျွန်တော် PDF တက်မှာလိုက်တနက်ကင်ထားတာနေ PDF လို့တက်မှတ်လိုက်ပါလားဆိုတာဆိုလိုတာဟာဗျာတနက်ကင်ထားတာဟုတ်တယ်ရက်တက်ဖွဲ့ဝင်တွေလည်းတနက်ကင်ထားတယ်ဟဲ့လားဒီမှာရက်တက်ဖွဲ့ဝင်တွေလည်းတနက်ကင်ထားတယ်နောက်တစ်ခုကကျွန်တော်တို့ဒါပြည်သူစစ်တွေလည်းပဲတနက်ကင်ထားတယ်တနက်ကင်ထားတယ်အကြံနဲ့ဒါအခုတနက်ကင်ထားတာလေးဖြစ်မယ်ဆိုလိုတာကတနက်ကင်ထားတယ်တနက်နေ့လာပြစ်တက်သွားရင် PDF မဟုတ်ဘူးဆိုတဲ့ပုံစံကိုဒီကောင်ပြောနေတာဒီကောင်ပြောနေတာဗျာပြောရစ်တယ်ဗျာပြောရစ်တယ်တကယ်တမ်းပြောရင်တော့အာပြောရတယ်ဒါဒီချိန်တော့ကျွန်တော်အမြဲတမ်းလေးစားပါတယ်သူတို့ကိုအမြဲတမ်းလေးစားတယ်တန်ဖိုးထားတယ်အခုလည်းပဲဒါတချို့ကိစ္စတွေမှာလေးစားပါတယ်တန်ဖိုးထားပါတယ်သို့တော်လည်းကျွန်တော်တန်တရားရှိတယ်ဗျာတန်တရားရှိတယ်တန်တရားရှိတယ်အဲဒါတွေကဟိုဒီလိုလူတွေကအမှတကယ်ဖျဲသည်ဆိုတာအဲ့လိုကောင်တွေကမှဖျဲသည်ဖျဲသည်အဲ့လိုကောင်တွေကမှဖျဲသည်တကယ်ပြောရင်တော့အဲ့လိုကောင်တွေကမှတကယ်ဖျဲသည်အစ်စ်ဖျဲသည်အစ်စ်အဲ့လိုကောင်တွေကမှဖျဲသည်အစ်စ်ပဲကျွန်တော်ကတော့အဲ့လိုပြောချင်တယ်အဲ့လိုကောင်နေရာမှာပြည်ကြီးစီကျွန်တော်တို့ကိုပူတက်နေတာအာမြို့သားရေးသမားမြို့သားရေးနိုင်ငံရေးလေမြို့သားနိုင်ငံရေးဆိုပြီးလုပ်ပြီးမြို့သားနိုင်ငံရေးပါတီတွေထောင်းပါမြို့သားနိုင်ငံရေးတွေကိုတင်တန်းတွေပါတွေပေးအောင်ပါမြို့သားနိုင်ငံရေးတွေနဲ့ပတ်သက်ပြီးသတင်းမီဒီယာတွေထောင်းအောင်ပါထောင်းအောင်ပါလေဗျာထောင်းအောင်ပါလေအမလေးကြောက်ဖို့ကောင်းလိုက်တာဗျာကြောက်ဖို့ကောင်းလိုက်တာကျွန်တော်ကတော့ကြောက်ပါလေဗျာကြောက်ပါလေခင်ဗျားတို့ကိုကြောက်ပါလေကျွန်တော်ကြောက်တယ်ဒီလိုလူတွေဒါဒါမျိုးတွေဆိုကျွန်တော်တို့ကြောက်တာပေါ့ဗျာကျွန်တော်ကတော့ဒီလိုမျိုးပါလေဆိုလို့ရှိရင်လည်းရာကလူတိုင်းကြိုင်လို့မရဘူးလေကျွန်တော်တို့ကျွန်တော်လည်းနဲ့ဆိုရလည်းလူတိုင်းကြိုင်လို့မရဘူးလားတဲ့ဟိုဆက်ဆက်တုံးချင်းရှိပြီလို့ကျွန်တော်ပြောလို့စစ်ကြည့်နေတာလုံးဝအကြောင်းပြောရရှင်ပြောတော့ခက်အဲ့လိုပြောလိုက်ကျွန်တော်ကမသိလို့စီမယ်ဟိုအပီးရလူကဘာလို့ဖြစ်သွားသူတို့ရဲ့အမြင်ဟုတ်ဘူးကျွန်တော်ပြောနေတာကိစ္စတစ်ခုကိုစဉ်းစားတဲ့အချိန်မှာမူခင်ဖြစ်စဉ်တစ်ခုဖြစ်တယ်ကြာလူတစ်ယောက်ကိုတတ်သွားတယ်ဟုတ်ပြီတတ်ပြီဆိုရင်ကျွန်တော်တို့ကဒီဟာကိုဖြေရှားတော့တတ်တဲ့လူတည့်ရခံမလို့လဲဆိုတော့ဖြေရှားဟုတ်နော်တတ်သွားတဲ့လူတည့်ရခံမလို့လားတရားဥပဒေရေးနိုင်မလို့လားဟုတ်လားအဲ့တော့ဒီမှာကျူလို့လည်းတူတယ်ရှေ့ရတော့တော့ဘယ်လိုတက်သွားတာအတူပါလားအရင်ကမောင်းမောင်းဘယ်လောက်ရှိရသူ့ရဲ့မျက်နှာတင်တင်နေတာသူ့ရဲ့ဝစားစင်ဟုတ်နော်သူ့ရဲ့ခန္ဓာကိုယ်ပိတ်လောက်ဝါလားဟုတ်နော်သူ့ရဲ့လက်မှာဘလူးမက်သားလေးပါသေးတာဒါလေးကိုဆက်ဆက်ရမှာနေနော်အဲ့တော့ဆိုလိုတာဗျာဒါကခင်ဗျားတို့ PDF မဟုတ်ပါဘူး PDF ဆိုလို့ရှိရင် PDF လို့အထောက်အထားကိုဘာပြနိုင်တယ်လဲ PDF ဆိုတဲ့အထောက်အထားမျိုးကိုဟိုဘာပြနေတယ်လဲလက်မောင်းမှာဘလို့တွေရှိတယ်လဲရဲမောင်းကဘလို့လဲဘလို့တွေဟွာဖြစ်တယ်လဲဆိုတော့ပုံစံမျိုးကိုသူကဒါအပြောခိုက်နေတာပေါ့ဗျာကျွန်တော်တို့တွေကို